YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ချင်နေဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မနေ့ဆယ်ရက်ဖြစ်ရတယ်။တယောက်ကဘုံလူသုံးခုပါပြော။တယောက်ကဘာဘုံလူမှမပါ။စဉ်းစားစရာပဲ။ကျူစီထားရခြင်းနဲ့အတူတူပဲ။အကောင်းဆုံးခိုက်ငါပေးထားရခြင်းနဲ့အတူတူပဲ။ဒါပေမဲ့ရက်လက်ကမတူဘူး။ဘာဖြစ်လို့အဲ့ရကုံကမိငယ်လူချိုတက်သွားတာလဲ။ဒီဒီရလေတပြာမမရေတော့မဆောင်မတော်တာအခုလိုမျိုးရေရွအောင်တော့မနေကြူစားတာဘာဖြစ်သေးလဲတပြာလေမမကြီးဆယ်တဲ့ဘုံဘုံတုံးတုံးနဲ့အောင်တာကိုပျော်လဲပျော်တယ်ဝမ်းလဲဝမ်းသာတယ်အဲ့ရကောင်တပြာမင်းငယ်လေးထက်တာကျင်လို့ကြိတ်ပြီးကြူစားတာတော့မဟုတ်ပါဘူးနော်မဟုတ်ပါဘူး
လီကသမီးရဲ့ပထွေးဆိုတော့ကိုသမီးရင်းချလို့ပဲသဘောထားတယ်ဒီတိုက်ကြီးကိုစရောက်တဲ့ကသမီးရင်းတယောက်ပဲစောက်စောက်ဒီတိကပြောချင်တာကစိမ့်စိမ့်ဝေးပြီးဖွင့်နေပို့ယူမကြိုးစားပါနဲ့လို့တတိပေးချင်တယ်ဒါကအဲ့လိုစင်မလို့မရှိပါဘူးဘာရရီယာမမရတမီးကိုချက်လိုက်ချက်တယ်လိုလဲလိုက်ပါလေမင်းကလေးမင်းကလေးဘာမှမသိဘူးဘယ်မှာပြောလဲကိုလူချင်းသူပြမဲ့ငယ်ရည်ချင်းသူချင်းမတူလာကိုကအရာရာတိုင်းကိုလိုက်ပြီးတန်းနေတာဖြစ်ပါတယ်မင်းတမီးပဲမလိုက်ပြီးပြောနေရတာချိုးပြရတဲ့အထိပယ်ကအဲ့လိုမဟုတ်ဘူးကလေးနှစ်ယောက်လုံးက10ယောက်လို့သူတို့ပြောနေကြတာအခုကိုပြောတဲ့စကားနဲ့ကလေးတွေစိတ်ညစ်သွားမှဆိုလို့ချိုးကပြောတာအဲ့ဒါဆိုငါပြောတော့မှားနေရောကိုကတော်တော်ခက်တာပဲကတော်ငါပါမထက်ပြောရမယ်ကလေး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 ရှင်းမရှိလို့ပါရှိလို့မတက်ရနေရှင်းလို့ပါမိဖို့ကြောင့်လည်းမှာဟုတ်ကဲ့သွားတော့သူ့သမီးတုံတုံလေးဆယ်ရောင်နာကုန်လို့မပါတာနဲ့ပဲဖြစ်ဖြစ်သွားတယ်ကြကြရတာလားကကအမီအမီတောင်းကြည့်ပါရနော်ကြည့်ပါလေသမီးအဲ့ဒီအတွက်အမီရသမီးကိုကိုပြောသမီးရှုံးမိတုံးလေးဘယ်နေရာမှာပဲရှင်းရှင်းအရှုတောင်ကပဲရှင်းရှင်းသမီးကမြဲတာနေရမယ်စိတ်ချအောင်မမီးရဲ့အဲ့ရကောင်းဆိုတာမမီးရဲ့သမီးပါဆာအာလူကျော်စားခြင်းလို့အာရေကုန်အာလူကျော်သွားဝယ်ပေးဟာဒီခုနားဒီနားလေးကိုကွာခွက်ကိုကိုယ်တိုင်သွားဝယ်လာပါလားကြီးမရဲ့ဥတို့ရဲ့ရေကုန်မသွားခြင်းလို့ဥတို့ကိုခိုင်းနေရပေါ့ရော့သွားဝယ်ပေးရော့ကဲအဲ့ဒါဆိုလေခဏဆောင်ဒီမှာကြီးဖမ်းလို့မဒီသေးဟာမရပါဘူးရေကုန်ကအခုစားခြင်းတာအခုသွားဝယ်ပေးဥတို့နော်ဒီကောင်ဝယ်ပေးလို့ဆိုမာမီနဲ့တိုင်ပြောလိုက်မှာမြန်သွားပြီမြန်မြန်လာပြီမတော့မနကဒဒီမမကိုပြောလိုက်လို့မမစိတ်မကောင်းဖြစ်နေလားယမမကတော့ဒဒီကိုကိုအပြေကြောက်လို့သဘောထားတာဒဒီကတော့မမရဲ့ဒဒီမမကိုချစ်ပါတယ်မမလေဆယ်ရင်းကိုဂုံလူရဲ့ပအောင်စူးစမ်းလိုက်ရတာဒဒီတယောက်နေလဲဂုံပြုတ်မလားမှတ်တယ်အခုတော့မျက်နှာမရတဲ့ပြည်ခြေတော့ကဆိုတော့ဖြစ်နေတော်ပါပြီတောင်းရင်ဒီเจ้าမျိုးမှမပြောချင်တော့ပါတွေးမိရရင်ဝမ်းနေလို့အဲ3000ဖြစ်ရတာက3000မမလိုမျိုးဂုံနူးတွေနဲ့အောင်မဲဆိုရင်ခုလိုမျိုးဖြစ်မှာမဟုတ်ဘူးတော်တော်တော့တူကလည်းမတန်တရားပြောရရရှိတယ်ကျွန်တော်ဘလုံးခွာမနေလိုက်ချင်မိတုံရေတန်တရီထားမိတော့လို့ဒီရလို့အခုတော်တော်ဘာဖြစ်နေမှန်းကိုမသိမဟုတ်တည်းကအဖေရင်းနဲ့တွားတွေ့ရအောင်ဒယ်ရီတိတော်လို့နေမှာပေါ့အဲ့ဒါကြောင့်လည်းမမကအခုရန်နေလို့နေမှာပေါ့မမကမမအဖေနဲ့တွားတွေ့တယ်မမတွားတွေ့ရတယ်ဒီကုတ္တကလည်းမဟုတ်ပါဘူးတော့ရဲ့လမ်းမတွေ့လို့ရက်ပြီးစကားပြောတာအဲ့ဒါကဥတို့ကြီးညင်သွားတယ်လေတုံကြည့်ရတိုင်းပဲဥတို့ကြီးကလည်းမမကိုအကောင်းထင်တာမဟုတ်ဘူးဒယ်ရီကိုသူတွားတိုင်းလာနေမှာပေါ့ကဲမမရဲ့ဘာမှစိတ်ထဲမထားပါနဲ့မမမမနဲ့စိတ်ပြေလက်ပြောက်ဖြစ်သွားအောင်ရှော့ပြင်သွားမယ်တုံးလေမမမတုံးစရာပတ်စံမရှိရောမမကလည်းငွေကြီးစိတ်မပူနဲ့ဟိုတုံးလေဒယ်ရီပေးထားတဲ့မိုးမိုးတွေအများကြီးကြံသေးရဲ့
ဟိုမမကုံနဲ့အောင်လားဆိုတော့မမကုံပြရအောင်လို့တော်လက်ဆောင်လိုက်ပါမယ်နော်တောင်းတကယ်ပြရအောင်နော်တကယ်နာညီတာလည်းမယ်နာ ကျေးဇူးတော်ပါဗျာ။ပြေပြာ။ဘုမာပဲဖိတ်ချမ်းလာတော့တယ်ခင်ဗျ။မိမာတွေဆိုတာလည်းခဏတည့်ရတမ်းပဲ။လူကျင်တာမရောမချင်းကိုအတင့်ဟူစာနေတော့တာ။အဲ့ဒါကြောင့်ခင်�ျားတို့လူတို့ကြီးပဲလုပ်ပါတော့ကျုပ်ရင်ပြောခဲ့တာ။ခင်ဗျားကိုနိုင်ကိုကမိမာငယ်ငယ်လေးယူပြီးပူရှာနေတာကိုအခုတော့ကိုရှုကိုပတ်နေပြီမလား။စီပင်မီယူဆိုတာလည်းရှိသေးတယ်လေဗျာ။ ဒေါကကြီးမှာပတ်စံရှိတိုင်းပြည့်စုံတာမဟုတ်ဘူးဗျာ။ဇေယမနှောင်းငယ်ပြီးထောင်းအောင်ပါဗျာ။ဟုတ်ပါတယ်ဗျာဟုတ်ပါတယ်ဟုတ်ပါတယ်။ကဲကိုမင်းကြီးခင်ဗျားလည်းကုမ္ပဏီမှာလုပ်တယ်ရှိသေးတယ်မဟုတ်လား။ဟုတ်ကဲ့ကျုပ်လည်းအင်ရမရီလေးကိုဒါလေးနဲ့သွားချော့လိုက်အောင်မယ်ဗျာ။အဲ့တော့နောက်ဘာမှတွေ့ကြမယ်။ဟုတ်ပါပြီဗျာ။ဟုတ်ကဲ့ဟုတ်ကဲ့ ไม่สวยเดียวกูไล่ปุ๊ล่ะทุบเนี่ยอ้ายไล่ล่ะบ่ได้เวลาเลยหุบเด้ตองนี่ก็เลยมะม่าอยู่กงตุ๊ดเนี่ยกูท้าดิไล่แหวไปนี่มีแกเลือดด้วยบ้ามาเลยล่ะอ้าวโหตองนี่กูก็สั่นมาลาดแล้วลุแล้วนี่จะมาลาแหวแล้วสิกงตัวไอ้เหล่าน่ะเวรอ่ะตองนี่เดี๋ยวนี้แหละตองเนี่ยมะม่าอยู่ดิถ้าเอาแหวไปจินน่ะไม่สั่นมาลาดแล้วสิกงเฮ้ยตะลุก็ขนาดไม่เข้าป่าวตองนี่ตุ๊ก็หาดูแหวได้อ่ะวะ ဟုတ်တယ်တို့ဟုတ်တယ်ဟိုမမရလေတုံလေးကိုမဝယ်နဲ့လို့တော့ပြောတာတုံလေးအတင်းဝယ်ပြရပါတတိယတတိဟိုသမီးကိုမဆိုင်တော့ကြည့်လိုက်မနော်အိမ်ရမှတွေ့မနော်တတိအဲ့တော့သားရမနော် ตุ้มนี่ดิทำไมอ่ะตุ้มไม่ตรงเลยตุ้มนี่ล่ะชิสิอ่ะดิจีบังชั่วๆดิตุ้มนี่ดาก็ตุ้มนี่เองมามีทีนี้สามีมามีลูกกว่าไหมเนาะโอเคแกดิตุ้มนี่ดาตุ้มนี่เองยังมาตุ้มมาลีเนี่ยเต้นเต้นเนียนเนียนเนียไหมยังไม่เชื่ออ่ะกูชิสิกินเนียไหมเนาะโอเคมามีโอเคโดดดิแล้วบอกเต้นเต้นเนียนคุกเสียอ่ะกูล่ะเต้นเต้นเนียน ตงเอ้ยตงเอ้ยยกไปมะม่ายกเลยเลยอ่ะเนาะบาเป้โดเลยมะม่าดียกกว่าเลยดิไอ้ฉี่เลยลงไม่เอาตงเอ้ยยกกว่าไอ้ฉี่เลยเลยดีอ่ะตงเอ้ยยกไปมะม่ายกเลยเลยอ่ะเนาะจ้าโซเลยอยู่เลยจ้ะตงเอ้ยเดรี่เมยตงเอ้ยอ่ะดียกกว่ามะจายดูมะม่ายกเลยเลยเลยดีเปียวเนาะโอเค
ตรงนี้เลยโอ้มัมมี่ก็มะหอกคุ้นจุเนี่ยสรุปแล้วมาอ่ะตรงนี้มาตัดตรงนี้ซะเลยนะเดี๋ยวจะลงจะซ่าเฮ้ยตรงนี้ตัดไปเลยตรงนี้เอ๊ะตรงนี้อ่ะนั่นแน่เลยเว้ยจันทร์เราดิซ่าเลยป่ะตรงนี้มัมมี่เนี่ยซ่ามาอาชิป่ะนะเลยมานะตรงนี้นะมัมมี่ช่วยเราไปมาม่าเอ๊ะซ่าไล่ป่ะที่มาเรียกเลย ฮัลโหลไม่เห็นเบอร์ดีกว่าเนี่ยชูอืมทีวีข้างนอกก็ไปแล้วครับไม่เห็นเลยสุดเลยจริงๆไอ้หนูเยี่ยจีเดไอ้เด็กเดียวไม่เอาเลยกูไม่สวยโดนนั่นช่วยมึงเยี่ยมีอ๋อโหอังกฤษมาเนี่ยพอไปแล้วเข้าเด้อโดนนั่นช่วยมึงเยี่ยมีสุดละกูด้วยดอกเยี่ยจีเดไอ้เด็ก เราชูก้าวสูงเอวเอ็บอยู่บนหลังเปลี่ยนท่าเลยดูเสียชาวากูเอ๋กูเลยชูจังตีตาเลยกูท่านนี่มันพ่อยมีอะเดียวบาลานซ์มาเลยตัวสี่เราเลี้ยวลาบีแก่ขนาดแต่แกรู้ตัวตัวบ่จ้าไหมสูรุษีพ่อยอยากจะขายไปซะมาพ่อยสัวกูจีรุษีสูรุษีมาหมาบูกูดีลูนี่ท่ามือเจ้าหลังตัวเอ็นนี่ทบไปกันชูตัวบ่บ่บีอาสุนีเอ็บพ่อยมีอะ ตั้งนี้เนี่ยเอาเทกาตุเสจเจ้าอยู่ไม่สบายหรอกโอ้โหชูกูว่ามีเงี้ยนี่เนี่ยเป็นสาวผู้หญิงเวทท่าเราอ่ะกูว่าเลยมาเตรียมอะไรจ้ะตั้งนี้เนี่ยเอาชีวิตกูว่าเลยตัวดูเสจเจ้าอยู่ไม่เป็นสิโอ้โหชูโอ้โหนี่สนับสนุนเนี่ยเพราะว่าไอ้จีจีเด็ดฉันทำมันดีอยู่ไม่ตั้งนี้เนี่ยเป็นสาวผู้หญิงจงใจเนี่ยมันละ ไม่เอาจู่คุยประกันจะด่าไม่รู้งาลงวันแล้วมาขนาดนี้กว่าคุยว่าพี่ลูกเอ๋ลูกที่อยากพี่อะไรเอ๋ชูข้าสกาพี่จิโร่ไม่ทราบหรือเปล่าคุยเพี้ยวอะไรเขาพี่ลูกเอ๋ลูกพี่อะไอ้ดอกดอกทวีอุกันจะขันเปลี่ยนท่าไรไปลงก็ด่ามาเพี้ยวเนี่ยเช่นมาเพี้ยวไหมเข้ามาบีเข้ามาบีจะด้วยชิมมาจู่ ตรงนี้เชี่ยมาเกี่ยงนะพาเลยมามาเปลี่ยนตัวเจ้าละทีนี้เนี่ยเดี๋ยวเปลี่ยนตัวจริงกลางหน้าเลยแต่ไม่รู้มาก้าวเตะเลยเลยพี่อ๋อตรงนี้ใจไม่ฮัตตากะฮะมาสู้ฮัตตากะสวยนะจีจันเลยเดี๋ยวเรียนรู้บ้างนะไม่รู้เลยต้องจีจันเลยรู้เปล่าเลยมาบ่เข้าไปเลยอาสูรุษินเลยต้องจีจันเลยรู้เปล่าเนาะมาจีจันเลยรู้เปล่าเนี่ยติดละเดี๋ยวเรียนมาเอาติดจีอามเข้าบุตัวจะมาเอาสูนิลงอ่ะ
စိတ်ချပါမမရဲ့ဒေဒီကိုတုံ့ကြည့်ချင်တယ်လို့ပဲပြောမှာဟမ်အော်ဒါနဲ့တော့မမဘူးရှိတယ်လားမမရဲ့ငွေကြီးရခြေတလုံးမွေးပါမမဘာစားချင်လဲဘာဝတ်ချင်လဲဘာဝယ်ချင်လဲအကုန်လုံးဖြစ်စီရမယ်နော်ဟမ်အော်မမတရရတယ်တုံလေးမမတော့ဘူးတင်းဝယ်ထားတယ်အောက်ကရေခဲတက်တာမှာတော့စားကြမယ်โอเคကောက်လေမမကြည့်ချင်နေကြပြီတုံးလေးရဲ့တုံးလေးဒယ်ရီကိုသွားပြောတော့ကသူ့မှာလွတ်ပါမလားလို့စိတ်ကူနေတာတော်လေးရဘောဒယ်ရီရွှတ်လို့မကြပါနဲ့မမရဲ့တုံးပြောင်းလို့ရှိတဲ့ဥစ္စာလေကြောက်လို့မရဘူးတုံးလေးမကြဒယ်ရီကတုံးလေးကိုမမညှက်ပေးနေထင်သွားအောင်ပဲပြီးတော့ဒယ်ရီကတုံးလေးရှိတာမမမပြောတာနောက်ကြောက်လို့ရှင်မမကိုကြိမ်းလာမောင်းလာနဲ့မမကြောက်တယ်တုံးလေးရဲ့မမဟာတိုက်ခေါ့哦。要把把把把去到那。呀小娜。我呢都我都都都谁敢来不明白的。懂耶我不能歇歇呗你嘛不谁不必来吧能谁不必来。妈妈这旁边不偏嘛的。စိတ်မဆိုးပါနဲ့တော့စိတ်မဆိုးပါအောင်တော့ဟာတော့ကလူရေးရကျွန်တော်တောင်းကြည့်ပြီးပြီပဲရပါတယ်ဘာလဲတုံးနေပဲဖြစ်ဆုံးပါယူမေတော့ယူမေမိဆက်ပြရမယ်ဒါကတုံးရဲ့အမအဲ့ရကုန်နဲ့အခုနေမရောကျွန်တော်နေမရကဲနမရကြရဆက်နေနော်ဒီလိုလုပ်ပါလားသူတုံးတော့နေပဲအခုအိမ်လိုက်ပို့ပေးလိုက်မယ်လေနော်ဟုတ်ကျွန်တော်ရှာကုန်စားတရားမဟုတ်ဘူးခင်ဗျာကျွန်တော်အလုပ်လုပ်ဖို့ဆိုပြီးတော့နေရနေပြန်လာတာပါဒီနေ့မှကန်ဆယ်ရလို့ပြောမလားမသိဘူးဗျာကျွန်တော်ပတ်စံကြီးကအလေးတုတ်ခံလိုက်ရတယ်ဟဲ့အဲ့တော့ဘယ်လိုလုပ်မလဲဟုတ်ကျွန်တော်ကစီယူသားချင်းရတယ်မရှိဘူးဆိုတော့ဒီနာတော့ why မှာပဲဖုံးချောင်းတစ်ချောင်းချောင်းရှာပြီးတော့ဆရာတော်ကြီးရှိရဦးတရားတော်မှာပေါ့ဟုတ်တော့ဘဝလေးချုပ်နေပြီအော်ဒီလိုလုပ်ပါလားဒီအနီနာတော့ why ကတဲခုကတူမှာတဲလိုက်ပါလားမနေ့ကမှအဆင်ပြေလို့စီစဉ်လိုက်ပေါ့ကျွန်တော်မှာတဲခုကလည်းရတယ်ရတယ်အဲ့တဲခုကလည်းတုံပေးပါမယ်တုံတုံတောင်မဲ့ကောင်းတယ်လေစားတစားနဲ့အခွင့်အရေးတွေပို့ယူနေတယ်တုံးကြောင်ခွာတဲ့ချောက်ရိုးအပ်တော့လာပြီတခြားသူတွေဆိုရင်တန်ရအောင်အကြောင်းပြပြီးရောကျဲရင်အများကြီးတောင်းပါဘူးသူကခွင့်ရတာလို့ပြောကြတော့တုံးဘက်ကအလုပ်လုပ်ဖို့ပြရမှာဟုတ်ပြီလှုပ်လှုပ်ကြိတ်လို့သာလုပ်တော့ခွာလေခွာလေမမအင်္ဂါလူကြီးရဲ့စိတ်ကူမှဆိုပြောတာပါအခုစေတနာမရှိလို့မကူညီချင်လို့မဟုတ်ပါဘူးနော်အမျိုးမထင်ပါနဲ့ဟုတ်ရပါတယ်ကိစ္စမရှိပါဘူးဗျာ။ဒါနဲ့တုံးပြန်တော့လေ။ကိုအရာလူစိတ်ကူးလေးအောင်မယ်။တရားကြီးနဲ့အကိုရဲ့ဟိုတုံးတော့ပဲတဲ့ပုံကတခုကိုလိုက်ပို့ပေးခဲ့ပါမယ်နော်။ဖျားဖျား
ဖြစ်မှာဖြစ်ရတယ်မမီလေးစိတ်ထဲမှာတော့ထင်ရင်သားတိတ်လားအဲ့ဒါစိတ်ဘူးလို့ဖုန်းဆက်တော့လေနှစ်ယောက်စလုံးဖုန်းကပိတ်ထားတယ်ဘာဖြစ်လို့ပိတ်ထားကြရလဲဖုန်းပိတ်တာမဟုတ်ဘူးမမီရဲ့ဘက်ထရီကုန်သွားလို့အဲ့ဒီကောင်လေးကအခုကဲခုတ်ခံမှာလားဟုတ်ဟုတ်တမီးကိုရောင်စိတ်ကိုကားနဲ့ဝင်တိုက်မလို့တမီးတို့အိမ်ပြန်နောက်ကျသွားတာပါဟုတ်ပြီတော့တမီးတို့တခြားဘယ်မှမသွားပါဘူးတို့လူကြီးရလေတားနေတဲ့ဂျားတဲ့အောင်နှစ်ယောက်စလုံးဇွတ်ထွက်ကြတယ်ကဲခုတော့ပြတ်တာတက်ပြီဟုတ်ဟန်ကဲကားတိုက်မှုဆိုတော့ကံကံရှင်ဘက်ကမကြေနဲ့ငါလည်းအဲ့ဒါပဲစဉ်းစားနေတာအိမ်ခေါ်ပြီးတော့ကြေအေးတဲ့အထိနားလည်မှုရှူမှဖြစ်မယ်လို့ဆိုတမီးလေးကိုအမှုပတ်သွားနိုင်တယ်ကွာဟုတ်တယ်ဟန်တတိကိုရောက်ဆက်တဘောကောင်းပါရဲ့သူအမှုတွေပါရောလုံးဝပုံမပေါ်ဘူးအော်လောကအကြီးကြောင့်ဘာမှနားမလဲပဲနဲ့ဆွရုပ်ပြီးတော့ပြောအောင်နေနဲ့တို့မိင်္ဂန်နဲ့လိုက်ခဲ့အဲ့ဒီကောင်လေးစီသွားမှဖြစ်မှာဟုတ်ကဲ့သူပဲတဲခွန်မှတဲရတယ်ဟုတ်သူနာနာရွှေပထောက်တဲခွန်ကဆိုတာတတိကိုကားတော့ပြီငါပြန်လာတဲ့ဒီဆောင်လာတယ်ဟုတ်ကားလည်းဒီနေ့မှဟောင်းဝင်ကွာ။ဟေးပြီပြီ။လူကြီးတို့ရှင်နဲ့တခါတည်းမျက်နှာတိတ်သွားတတ်လို့ရအောင်အောက်ထပ်ကနားထဲချမှာရှိုးနေရှိ။ဒီအလေးလို့တဲ့ပြန်စားတာ။ဒီကိစ္စကစား။ဘာလဲကိုယ်ပဲလေ။အော်ရရော။အားလာပါအားမလာ။အဲတော့ပါဘာတော့နန်းရွှေမုံရဲ့မိယာမနေ့ညရောက်လာအဲ့ဒါဖဖကိုအကြောင်းကြားနေတယ်တူတယ်နေလဲရဗမာပြည်တော့ရောက်နေပါပဲကွာဒါပေမဲ့အိမ်ကိုရောက်မလာသေးတဲ့အကြောင်းဖဖကြီးကိုသွားအကြောင်းကြားလို့ရှိရင်လူကြီးကစိတ်ပူပုံမယ်ဒီနေ့လာတော့ဆုံးကြည့်တော့ခုခေတ်ကလေးတွေများဒီဆိုဟိုရောက်ဟိုဆိုဒီရောက်တဲမလွယ်ရပဲကွာအကဲပြန်စရောက်ပါရဲ့ဟေးမောင်စင်တိုင်းတော်ပြီရှင်ဘယ်နေလဲဟုတ်ကဲ့ဆရာအောင်တို့ငါခိုင်းနာလေးဂျေစင်နာပန်းလို့လေဆိုတာနေရွှေ့ပြီးသွားပြီဟာဟုတ်ချို့တော့မရွှေ့ရတော့ဒါပေမဲ့ကျွန်တော်ရွှေ့မလို့ပဲနေလေကတော့ငါခိုင်းနာလေးဘာဖြစ်လို့ပြီးအောင်လုပ်ထားရလဲနေ့မှာတနေ့ကုန်ဘာလို့ညရှိလို့လဲထီလို့ပဲရှိတာလေပါလေဟိုဒါမဲ့ဟိုဒီဟိုကြီးတော်ကြီးနေမကောင်းလို့ကဲတော့ပါတော့အောက်တို့ရေနေတော့ပါတော့နေလဲစိတ်ကြီးလေးပြင်ရလုံးလုံးငါနားရေလဲပူနေပြီနေဒီနေ့ငါခိုင်းရတဲ့ကိစ္စတွေနေပြအောင်လုပ်တာလို့တော်တယ်ရှင်ဒီမှာဘာလို့ဆရာရှိတယ်လို့လဲဘာမှမရှိတော့ဘူးလေအဲ့ကဲနေမှာတော့ရှင်တော့ဟုတ်ကဲ့ရှင်မင်းညာကမျက်နှာသွားတယ်။မောင်ရောင်ဇင်နဲ့တောင်အေးအေးဆေးဆေးစကားမပြောလိုက်ရဘူး။ဘုသမီးကနဲ့မောင်ရောင်ဇင်ကိုတိုက်မိတာဆိုတော့ဘုရတော်ဝါရှိပါတယ်။အဲ့တော့ဥရုကဘာလုပ်ပေးရမလဲ။အခုရှုံမှနောင်ရှင်းဆိုတလို့ကအကျဉ်းချင်းမဖြစ်အောင်ဥရုဘက်ကလုပ်ပေးစီချင်တာကိုမောင်ရောင်ဇင်ပုံမှန်လေးလေးပြောတော့အော်မလုပ်ပါဘူးမင်းကြီး။ကျွန်တော်ဘက်ကအဲ့ဒီဘာလို့မှတော့သူစရာမရှိပါဘူး။ဒီလိုလည်းပဲဟုတ်ပါမလဲမောင်ရောင်ဇင်။ကိုယ်ဇောကြီးတဘောမျိုးမဟုတ်တော့မှစီဘူးဝါကအနေနဲ့ခွန်ကြီးရဲ့တဘောမျိုးပေါ့အာရပါတယ်ခဲ့မင်းညရွေးတုံပေါ်တိုင်းကျွန်တော်စီရင်ပုံပေးပြီးပြီးတော့နေထိုင်ရစာသူပဲကူညီပေးသွားတာလေလူလူချင်းစာနာသိရှိတဲ့အတွက်ကျွန်တော်ကပြဿနာကိုဆက်စတော့စိတ်ရှိပါဘူးငါကစိတ်ပူပါနေမောင်ရောင်စင်းစိတ်တက်ကိုတော့ဦးပြန်လေးစားသွားပြီဒါနဲ့မောင်ရောင်စင်းကနေရတော့နေရာမှာကျွန်တော်တို့ဆုံးဆုံး
ကိုနဲ့တင့်တော်မယ့်အလုပ်ကိုတွေ့ပါလိမ့်လားတွေ့သေးပါဘူးရန်ကုန်မှာဆွေမျိုးသားချင်းရောရှိလားမရှိပါဘူးဟာအဲ့ဒါဆိုရင်တော့မော်ရောင်စင်းခြေတော်ကဒဏ်ရာတက်တာတဲ့ဒီဥို့အိမ်မှာပဲနေပေါ့အဲ့တော့မပြောဘူးလေတူတယ်ခင်ကျွန်တော်ဒီမှာနေလို့အဆင်ပြေမှာမဟုတ်ဘူးကျွန်တော်ဖုန်းချောင်းတစ်ချောင်းမှာတွားနေပါပါအခုလိုစိတ်ပူရတဲ့အတွက်လည်းအန်ကယ်ကိုကျွန်တော်ကျေးဇူးတင်ပါတယ်မော်ရောင်စင်းကအားနာနေတာထင်တယ်အန်ကယ်တို့ကားကိုယ်တော်ပေါ်တယ်မှာအကျဲကြီးမော်ရောင်စင်းအေးအေးလူလူနေလို့ရတယ်အော်လောက်ပါနဲ့အကဲချစ်ရင်းမနဲ့ကိုရောင်စင်းလိုမျိုးဖြစ်သွားတာတုံ့နှောက်ဖြစ်သွားတာဆိုတော့တို့မှာတာဝန်ရှိတာပေါ့ဟိုကိုယ်ရောင်စင်းခြေတော့ပြန်ကောင်းနေလေဒီမှာလည်းဆက်နေလေဘာလို့လို့ရှိရင်တမူရိစိတ်ကောင်းမှာမဟုတ်လို့ပါနော်ဆရာတောင်းရအောင်ဆက်တယ်လောက်ကိစ္စစကားပြောချင်လို့လေဟောရေးလာပြီလာပြီဆရာဘာမှလည်းရလို့ရှိသမီးကျတော့ဒီလိုသွားစား။ကိုရမယ်။လူတိုင်းရှိလဲပြောနော်။ဟုတ်ပါပြီ။ဒီနေ့ကြီးလီလီလောင်ကြီးဒါကမင်းမီလောင်ကြီးအိုးအာယာရောက်တော့နီရောက်တော့ယူထားလားကိုရိုကြီးကိုရိုလေးဆိုတော့လူတော့မနေပါနဲ့တော့ရောင်စင်ရာအန်ကန်နဲ့တုံနေရတပါတီဒေါ်ရမင်းချုံနဲ့အိမ်ရကုံကတပါတီနော်ဒီနေ့ဒီနေ့ငါတို့လည်းနားရဲဘူးမရှိတော့အာနာပါဝါလည်းပြသေးတယ်မမြင်ဘူးမူးမြင့်တယ်ဆိုတော့သူတို့သားမီကိုပြောတာကွာကိုရိုဟိုကိုရိုပြောတာကိုလေတော့သိပြီနားမလဲအာနားမလဲတာပဲကောက်ပါတယ်ကွာဟိုဆရာတော်ဖရာကြီးဟောထားတယ်လို့ပဲအရှုပ်ထဲမှာရှင်းအောင်နေတဲ့အားဒါအကောင်းဆုံးပဲအာမင်းငါစကားမှနားမထောင်တာဟိုးကွာဟမ်ဟဲ့ကောင်ခါချင်းကောင်ကြီးမန်ကြီးမနေနဲ့နော်ကို့အနာကျက်သေးတာမဟုတ်တို့ကြအနာပြန်ရင်းနေမယ်ဟဲ့ဟာအဲ့တော့ဘာမှဖြစ်ပါဘူးလို့လည်းနောက်တစ်ပတ်မှောင်လားတယောက်တစ်ပတ်အာဟဲ့ငါလည်းခါနေနေဩဟောပါပါပြပါပါခါနေတယ်ကဲအိုင်းနဲ့ဘာလို့လဲလုံနေရလဲ။ဟာဦးတော်ကြီးမခိုင်းဘူးနော်။ဦးတော်ကသူတားနေကြတာတင်းစိုးဝင်လုံနေတာ။ဟုတ်ပါလားယူပေးတော့ကျွန်တော်ကလာဆောင်လုပ်တာပါ။ဟောင်းရလေလေဆောင်းဝမှားထားရလေ။တခြားဘာလို့မှမလုပ်ဘဲနဲ့တလောက်လောက်နားရမယ်လို့။ဘာလို့ချက်ကအနာမကျရင်ဘယ်လိုလုပ်မလဲ။နေနေနေစကားတော့ပြောရအောင်နော်။ကဲတော့တော့လိုက်သွားလိုက်ပါကွာ။မင်းကြီးရလေငါစိတ်မချမ်းသာလို့။ဟော။ချက်လား။တွေ့ပြရမယ်။ဟုတ်ပါရောင်စင်းအတွက်ဝတ်စားရည်ဝယ်လာတော့မတော်ဝတ်ကြည့်လာအောင်ပြီဒါရကဥပဝယ်လာဒီရကိုရောင်စင်းကိုဝတ်စားရည်ဝယ်ပေးလိုက်ပါအောင်ဆိုလို့တော့ဝယ်ပေးလာအာနာဆရာတော့ဖြစ်နေပြီအာနာဆရာမလို့ပါဘူးကိုရောင်စင်းကလည်းတုံ့ကြနေဝတ်ဆရာမရှိလို့ခါပလာနဲ့တော့ခွေးလိုက်ဆိုနေပါဘူးယူပြီးတော့ပါဒီဆရာတော့ပြောရတယ်နော်စားရပါကျွန်တော်လည်းပြောတတ်ပါတယ်ကိုရောင်စင်းကိုတုံ့ခုမရအောင်ပဲဘာမင်းမလဲကိုရောင်စင်းကားမောင်းတတ်လားအော်ရောင်မာတော့တော့ချစ်တော်မှမဟုတ်ဘူးဆက်ဆိုရင်တော့မဆိုးပါဘူးနည်းနည်းတော့နေဆက်သူကဘောင်းနေဆက်တာလဲအော်တရီယာဟိုသူ့ကောင်မှာမကားတွေပါတယောက်ရှာခိုင်းတာလားဒီလိုကောင်ကကမောင်းတက်တယ်ဆိုရင်တော့ကျောင်းစင်းတော်လည်းအလုပ်တစ်ခုရမလို့တော့ပေါ့ဟုတ်လားအဲ့တော့မဖြစ်နိုင်ဘူးသူရဲ့တုံလေးရဲ့ဟိုကရွာမှာတော့ချစ်တော်ပဲမောင်းမှုတာလေကိုရရတယ်လေဒီလိုပဲတင်ရမှာပေါ့နောက်ကျတော့လည်းတတ်သွားမှာပေါ့ဟုတ်ကျွန်တော်ကောင်းလို့တက်တဲ့အချိန်ဒီတုံလေးရဆောင်နေမှာမဟုတ်ဘူးလေတုံမျိုးမင်းမှာပေါ့တုံတယ်ဒီကလေတုံပြောရင်ငင်းခဲ့တယ်ကိုကတကယ်လို့မှပဲလှုပ်ရှင်တာအခုဆိုရင်ခွေးလိုထင်ပါစို့ခွေးအောင်စရလည်းလေအရောက်အောင်အားနာတတ်တာပဲနော်ဒီမှာ
အားနာတယ်ဆိုတာနေရာတကာထဲမှာမကောင်းဘူး။ကျွန်တော်ကောင်းမောင်းတက်ပြီပဲဆိုပါတော့ကျွန်တော်ဘူကကောင်းမောင်းနေပြီမှာလေ။ဟမ်။တောင်းတင်ပေးမယ်လေ။အားဆိုရင်တော့ဟိုကားပေါ်မှာပတ်စံထုတ်တင်ထားပြီဆိုတာမှတ်လိုက်ပြီတော့။ဘာဖြစ်လို့မပြတ်မှလည်းဘေးစားလိုက်တာလည်းပတ်စံပြရတော့မပြေပြရတော့မှာ။ Oh sorry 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 ။ဟိုတော့အနာရှိကမေ့သွားလို့ငါဝါလာရင်မလေးဖြစ်နေလိုက်ရပါဘူး။ကိုကဒဏ်ရာရတာနဲ့သူကပို့ပြီးတောင်ကဲနေတယ်။ဘယ်ကရောက်လာမှမသိရဲ။အနုပ်စုပ်ဂုံးစုပ်နဲ့ညားသွားလဲအေးတာ။ဒါမှဖခင်လေးတော်ကြီးကသူယူသူရန်ဖြစ်ပြီးဖြစ်ပြီးအမွေပြက်ဆွတ်လွတ်တာတွေပါပြီးလုံမှာ။အဲ့လိုလာဖြစ်လာပြီ။အရင်ကမှုတော့ကွာပြီ။နေရောစိတ်မဝင်တတ်ပြီ။အမအပြင်းသွားနေရပါလားဟုတ်တယ်တုံးလေးရဲ့စီကောင်ကသမိုးလေးကိုဖုန်းဆက်ပြီးဒီဘူးတကဖိတ်လို့လေအဲမမကမုန်းနေလက်ဆောင်ပြီးပြန်လာတာတုံးကမခေါ်တုံးလေးလိုက်ချင်တာပေါ့လို့တုံးခေါ်မလို့ပဲစီသူအောင်ဖုန်းဆက်တော့ကတုံးရချိုးနေလေဘောကလေမမမရှိတော့ပြင်းနေတာအဲ့ဒါဆိုလို့ရှိရင်ရောင်စင်းနဲ့သွားစကားပြောပေါ့ဟိုကလည်းမသွားနိုင်မလားနိုင်ရှာနေတော်တော်ပြင်းနေမှာဟုတ်တာပဲကိုရောင်စင်းနေရောကောင်းရလားမသိနောက်ကြရအခန်းထဲအခန်းပြင်ထွက်တာမလို့ရအဲ့ဒါဆိုရင်တော့တုံးလေးကယူဆိုင်ဖို့လိုတယ်နော်ဟင်းတော့ကယူဆိုင်ပါရဲ့တော့တာဝန်ကျေးပြီးသားပြောလို့ပြောရမှာမဟုတ်ဘူးရှောင်းစင်ရချိုးရနော်တုံးလေးနဲ့ဆိုလိုက်မှာတိလားအာမမလည်းဘိုင်းရှော့ဘူးဟုတ်တယ်တုံးလေးရဲ့တုံးလေးကလည်းဖြူဖြူရှောင်းစင်ကလည်းခက်ခက်ချောချောရှောင်းစင်ကိုကားနဲ့ဝင်တိုက်လိမ့်မယ်ရွာကွာဟိုတုံးလေးအတွက်ဖူးဆိုင်ရင်ကတမင်ဖန်ဆင်းပေးလိုက်တာမသိဘူးနော်အဲ့ချက်မနေလားတော်လို့တုံးလေးကျန်နေတာလားကိုရဲ့နင်းနေပပဆင်းဆင်းဆဆနဲ့လုပ်ပါဦးဘေးကရောက်လာမှမသိရလူတယောက်ကိုအိမ်မော်ခေါ်တင်ထားပြီးတော့ driver ခန့်ရတယ်လို့ကိုကိုမှတမီးပြူလေးတင်ရောက်ရှိရဲဆိုတော့ကိုတတိယတည်းကောင်းလေးရေမုံမုံလေးပါချူရဟော့ရန်လို့မထင်ပါဘူးကိုပေးရဲ့လာစာနဲ့တာဆိုရင်လေရန်ကုန်မြို့ပေါ်မှာ driver လုတ်ချင်နေလူတွေဖို့အပ်လို့တော့မကုန်ဘူးကိုရင်ဘာမှလည်းတာဝန်ယူစရာမလိုအခုဟာကြတော့နေရေးထိုင်ရေးစားရေးတော့အလုပ်ကိုရှုပ်နေရပဲကိုရချူမင်းတော့ဆရာလာမလုပ်နဲ့ချူသိပါတယ်ဒါသမီးငယ်လေးပူစားနဲ့ကိုစဉ်းစားပေးနေတည်လဲပြီးရောတော့အောင်တော့မလုပ်နဲ့မလုပ်ပါဘူးမလုပ်ပါဘူးချို့ဘာဆိုဘာမှမပြောတော့ပါဘူး He was a boy she was a girl can I make it any more obvious Hello မင်းထင်ပြောနေပါလဲဟဲ့ကျွန်တော်နေလိုက်ရပါဟာမောင်နေလိုက်ရပြင်ပင်ရောက်နေရလဲကွာအိမ်ရောက်လာမယ်ဆိုပြီးတော့ရောက်မလာတော့အန်ကစိတ်ပူနေတာ Sorry ရန်ငယ်ငင်းတယောက်တင်းခေါ်လာနဲ့ကျွန်တော်တောင်းကိုပါသွားတာအငငယ်စိတ်ကူနေမယ်ဆိုတော့ကျွန်တော်သိပါတယ်ကဲဟုတ်ပါပြီမင်းအခုဘယ်ကဆက်နေရလဲကျွန်တော်အခုပဲခိုးရောက်နေရငယ်ဒီညတော့ပဲခိုးကတငငယ်ကြီးမှာပဲကျွန်တော်အိတ်လိုက်တော့မယ်မနေ့ကမှအငငယ်ကိုကျွန်တော်လာခဲ့မယ်လေဟိုရောက်အောင်တော့လာခဲ့နော်တို့ကြဘဝကြီးပုံစံလို့ရှိရင်အငငယ်မရှင်းတတ်ဘူးစိတ်ချပါငယ်မိုးလင်းတာနဲ့ကျွန်တော်တန်းပြီးထွက်လာခဲ့မယ်မနေ့ပိုင်းကျရင်တွေ့မယ်နော်အငငယ်ဟောအေးအေးသားအေးကိုဟိုနေလေးရလာတော့မယ်ဟုတ်တယ်အာပြင်ဆင်စရာရှိတာပြင်ဆင်ထားလိုက်နော်ထိုးနိုင်အောင်ထိုးပြီးကုမ္ပဏီမှာအစည်းအဝေးရှိရင်သွားလိုက်အောင်ထောက်ပါထောက်ပါဒီကတော့ဒီအောင်ထင်ပြော
งาตะโกโกนี่ถั่วตั๋วနေလိုက်ရတယ်လေမော်နီပါခင်မော်နီမော်နီရွှေဒီမှာမော်နီလဲရောက်ပြီအာမင်္ဂလာပါတာမင်္ဂလာပါလीခဲလားအိမ်ထဲဝင်အောင်တောက်လိုက်ပါနော် Thank you ပါ။ဒါနဲ့ညီမနာမည်ကရှုံးမိတော့မဟုတ်ဘူးမဟုတ်ဘူးတာ။ तू อ่ะအကြီးမား။တော်တွေ့ရှင်းဆရာ။တမိငယ်လေးခေါ်ပြီးပါဦး။ဟုတ်ကဲ့ဆရာ။ဒါအတွက်အင်္ဂလိပ် prefect အစင်းသိလောက်ထားရဲ။ Sorry ပဲအင်္ဂလိပ်ကျွန်တော်ဘကိုးမှာစားခဲ့ပြီးပါ ਈ ကြ။ဒါနဲ့ကျွန်တော်ဖော်ဖုံးဆက်သေးလား။ဩမနေညာလေးရင်ဆက်သေးတယ်။ तू မြေရောက်မလာသေးတာသိလို့ရှိရင်စိတ်ပူနေတာဆိုမှလည်းအကန်လေကြည့်ကောင်းအောင်ပြောလိုက်ချီးစုရငယ်နှုတ်မလို့ဘွားမရဘူးဗျကျွန်တော်အရန်ပွားတာဟိုမှာဆိုလဲကျွန်တော်မလွတ်လက်ဘူးဗျာကျွန်တော်အပြင်ထွက်ပြီဆိုရတယ်အနည်းဆုံးနောက်မှာဘတ်စမန်3လောက်ထည့်ပြီကျွန်တော်ဗျာဘဲသောသားဘဲတာလုံးဝမလွတ်လက်ဘူးဖြစ်တယ်ဒါရေဒါလေ तू ကသားချင်းကြီးနှစ်ကိုဘွားတက်တက်လှုပ်မယ်ဆိုရင်လဲလှုပ်ချင်စရာပဲလေဘဘွားရစိတ်ချချင်တယ်စိတ်ချချင်စရာပဲလေကွာမင်းမရှုံးတာမချောတာဟုတ်ကဲ့ကျေးဇူးပါငါကတော့မစားကြဘူးကောစားကြလို့ပြောတာမဟုတ်ဘူးเนาะမယုံလို့ရှင်မှန်တဲ့ကိုပြန်ကြည့်လိုက်ကောက်ကူကြေသွားလိမ့်မသိလား Thank you ပါကွယ်ဟေးသူမိလေးထိုင်ပေါင်းလေးလဲဟုတ်ကဲ့ခုနကသားမေးတဲ့ရုံးမေးသုံးဆိုတာသူပဲသူ့ဒီတော့ပူချောတာတော့အိမ်နိုင်နေမိတ်ဆက်ပြရအောင်မယ်ခွန်ကသားရဲ့အိတ်တဲခဲ့တဲ့သူကတိုးကြီးရဲ့သူကတော့ဥယျာဉ်ဘူးပေါ့ဩဟိုနှစ်ခုပြောင်းတော့လေဒီဘက်ကတော့တော့တွေ့တော့စပူဘူးစပူဘူးလို့ပြောမှာအဲ့ဒီဒီနေ့ကစပြီးမိဖို့ရောက်မှလာနဲ့ကျေးဇူးရဲ့လက်အိတ်လုပ်ပေးပါဟုတ်ကဲ့ဘောဘဆိုတော့တယောက်ကတော့ဘောရောင်နေနေတော့တော့ယောမင်းထရိုက်တာလုပ်တာဆိုရှင်ကျွန်တော်ကုမကောင်ကိုစားတင်တာပါ။ဟာ။အားလုံးလောက်ပါလေ။မောင်လေးရာဟိုပန်းမင်းဆာပန်းရစားတယ်။အန်တီမာစီစလေးရ။အနီးဒီနေ့တော့ကျွန်တော်မဟင်းသမီးမစားတယ်။အာကောင်းပါပြီ။အန်တီချက်ကလေးကဟုတ်ကဲ့။အဲ့ဒါကျွန်တော်ခရီးပါတော့ဒါနဲ့တော့နားလာမှာ။မရရလေဒါအတွက်ဘိုးတက်မှာအခန့်အစင်းနဲ့ပြင်ထားတယ်။လူကြီးလိုက်ပို့လိုက်ပါဦးကွာ။ဟုတ်ကဲ့။အဲ့ဟိုကျွန်တော်ကြည့်ပါတော့ဒီနေ့ညောင်းညာနေတာကျော်နေမဆက်လေးပါပြန်လေးပြောလို့ရှာလို့ပါဟောဒီအင်္ဂါကိုအမြဲနေပြီးနေတယ်တယောက်တော့ရှိတယ်တော့သူအချက်ချင်းပေါ်လို့မရဘူးကွာကိုကဲတော့ခါမှရတယ်ဟုတ်ရှမ်းစင်လေးရှိရတယ်သူတွေနဲ့လည်းကပန်းနေတယ်သူပဲခံနေတယ်ဟဲ့ကျလာဖြစ်တယ်ဆိုရင်မင်းခြေရည်လက်တွေကိုသိချစိတ်နော်ပြင်ခန်းရတာအတော့ကျွန်တော်ခန်းရအောင် last copy ဆိုလို့ဟုတ်ကဲ့ဒီအငယ်အဲ့ဒါကျွန်တော်တန်းထားရအောင်ဘောပေါ်ပြန်တိုင်းအခုတော့လိုက်ပါစောင့်ကြွားကြွားနေကပုတ်ကောင်းလိုက်တာ
Okay, ta. Sa. Ama am na nai no uba sa no. Okay, bye. Ya. Wan ma zo na khin na, tishu na to. ได้ทาลึกไปเลยจ้ะจนทําไม่ซ้าเลยยิงเก่งก็ตอกตาเนี่ยจนรู้อยู่ดีเลยเฮ้ยแกโหไอ้ชาซี้ล่ะโอเคป่ะครับโหถ้ากะปะตะมีแค่นะโอเคซะถ้ากะแจ่ชิ้นโหชะทาล่ะถ้ากะบะซูซีเปลี่ยนชะทาล่ะ ไปโหรู้จักมั้ยตรงนี้ตรงนี้ไอ้ดูชื่ออ่ะมาแหละจ้องจ้องๆเหมี่ยวตอกๆนี่แหละอ่ะสวยกว่าตรงนี้ไอ้กองลงหว่าจริงอ่ะป้องจังว่าชูไม่ดีอ่ะพี่เนี่ยว่าเอาไปแค่เดียวสัวถ้าไม่ได้มาบอกตรงนี้คุณยังเสีย ดีเลยอ่ะจังไพรที่ทาลุเลยดีเลยอ่ะกูเลยกูมาไม่รู้ละดิเจ้ากูก็รู้กันนะอ้าวแล้วเป็นลมมาพี่ได้อูดูเดียวก็ซะหาไล่ตาเนี่ยตัวเนี่ยใส่ดิตะบอดเนาะตีตาเนี่ยกูก็กูพอมาดูรอเด้จะกระบอกเนาะชี้ตีได้ตู้กูตัวมวยจี้ปี้สงเลยสู้ ญาติโหจีนไหนไงยินดงเลยสู้ตู้เนี่ยสึกจะไปเจ็บมุสู้ตีตาเนี่ยเลยตู้เดี๋ยวเราเลยห้องนี่ได้ไปต้องต้องเลยกูเสียไม่ชอบหึพาวเสียไม่ชอบนี่แหละอย่าไม่รู้อาการมันน่ะยောက်ตาเลยสู้ แต่แม่นี่เนี่ยอย่างเงี้ยตรงนี้อ่ะตรงนี้ก็บอกว่าอยู่ตรงนี้ดิโอ้เอ้าซึ่งไม่ชอบก็คือเอาพูดให้ตรงนี้ตรงนี้ก็เลยคุยกันว่าเสียไม่ชอบทำไมเสียไม่ชอบหึนี่เนี่ยเลยทำไมเราเสียไม่ชอบไปตาดิ ตรงกูจะได้มูไรอ่าติวตรงนี้อะไรน้ำอะไรดีมามีตัวอะไรสุขันที่เลยไหมเอ็งยังไม่รู้นะ ตมี่อ่ะ64กว่าแล้วจุ๋มนี่ดาถ้าตมี่อ่ะ64กว่าดาวเนี่ยเลยสรุปเปล่าเลยนี่เนี่ย64อืมยาวเส้นนี่ตมี่เอเชียนี่ที่จะอยู่จ้ะอืมพี่ตมอ่ะยาวเส้นโหใส่เด้สาบิจิจิโพเซียนะมาชื่อเลยเอ้าเดี๋ยวเราบ่มามีเอมามีอ่ะลูกเก็ดๆเนี่ยเนาะตมี่อ่ะดาวไม่ใส่ดาวเลยคำมา
ตะมีอ่ะกุกกุยังกุอยู่เนาะเผื่อซ้ํามาเหมือนกันนี่ทีเดียวจริงๆมันเนี่ยอย่างสิ่งนี้ก็ไม่สิ่งที่คิดไม่ได้ทีจ๋าเลยทีจ๋าเราบ่มามีตรุเดียวกะนั่นน่ะส่วนฉันเนี่ยมาดูเลยไม่เตี่ยวชิงด้วยจ้ะพี่อ๋อช่างเซ็งอ่ะฉิกกระเป๋าเนี่ยชิชิดูไม่ต้องไปเลยไม่ต้องอ่ะเลยไอ้อะไรอยู่พับ จีเจตบ่จ่าเนี่ยมามีติเกษาโอ้บูรอดาตีลงอ่ะรอบ่มีหลังเลยไอ้อะแค่อะไรเนี่ยตรุเนี่ยสลงอยู่ตรุเนี่ยยาสิจิถามมาไอ้เกษาบูรอดาตีดอดอตาอเนตช่างๆทั่วไปเตียนแต่มีตรุดายีจีเนี่ยอย่างไร ตมีไม่จบอ่ะฮะคุณแต่บอกไอ้ที่จะมีอยู่กี่ตาว่าพวกเนี่ยยาหรือว่าเราช่วยดูการแม่มีรูปแล้วแต่ยังทำมาการไม่กล้าเนาะตมีนี่เลยอยากว่าตมีสุดสัตว์เลยอ่ะไอ้ที่เกษาเราตมีอาม่าไม่เคยเห็นเลยมั้งทำเช่นนั้นเลยตมีอาพี่อะไรเลย มามีดีอะไรไหมเลยนี่เลยยาไม่ต้องปูบิดบ่จ้ะตอนนี้เองไอ้กิสาตัวกูต้องมีบ้ามาปูเสียละเจ้าจ้าสุดเลยนี่ว่านี่ล้วนยาสารเสพติดเลยอะข้ามาแล้วเงี้ยจีจ้าเลยแต่ถ้ากูไปก็ได้ท้าวเนี่ยลูกยาส่งเลยสิที่เอาจ้าดิเพี้ยเพี้ยไม่รู้ได้ ชิคกี้พายนะกูก็ยังกูมองดูโลกดีอ่ะดีมากเลยชิคกี้พายยังไม่สุดเลยยังต้องมาอยู่ที่นี่คนละน้องจริงๆกูก็ได้พิเศษจากเธอคือชิคกี้พายสุดท้ายยังไม่ได้มันสู้ป่ะพ่อมันสู้เปล่าเลยก้าวเลยก้าวเลยมันก้าวเลยมันก้าวเลยสุดท้ายมันจะจ้าก้าวเลยก้าวเลยเนี่ยแกจีกูจีจันจีไม่รู้เลยไม่ยอมไม่ใช่เนาะดีมากแต่ยังติดยังไม่สั่งไปจ้า ติ๊กบอกว่ากูเอาไปซะแล้วเวลาฮะกูบอกน้องตุ้มยาวเด็กกับงูได้มาฮะงูร้องงูอะไรแบบนี้กันเลยที่ติ๊กยิ้มไม่สุดแล้วใครฮะเด็กยังคงจะเรียบร้อยเนี่ยดีมั้ยอะไรคุณน้องส่งพระนี่เลยมั้งก้าวส่งพระเอาเลยเอาเด็กเลยกูน่าซีเย็นนะข้าวติ๋งบอกเพื่อนอ่ะสรุปเช่นนี้ติ๊กจะว่าอนาคตมีชุดที่ โอเคแม่เนี่ยมีอะไรบ้างเนี่ยมองเห็นนะพ่อว่าจีบากเว้ยอ๋อโอเคพ่อว่าจีบอกกันละพ่อว่าหนีกองละกองมาเลยเว้ยกองมาเลยท่านนี่มีเลยเหรอมีเลยเนี่ยฟงเบียวเจนโอ้พ่อว่าเจนโอ้กองนี่ยาวหนีละยี่ลี่กี่สานาชิโลละอ๋อมีเลยติดยาหรือบากเว้ยทุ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 ยกี่สานาโรมิชิบาโอเคว่ะโอเคว่ะท่านนี่มองเห็นมีเลยเหรอมีสกาวน้าทางเนี่ย
น้าดอกมาเลยบ๊ายบายเอ้ยกวยลุงเอ๋ซื้อรอตะคาตะลีใส่กู้เย็นซันๆทุกชิ้นน่ะมีรอชื่อตะนี่เมียตาตะแม่ผิดล่ะมั้ยรู้ซื้อรอกูกระเดะอ่ะอเมมตอราชิ้นส่งมาบ่กวยโอเคป่ะครับโอเคป่ะโอเคป่ะบ๊ายบายพ้องจ๋าไล่ต่อมั้ยเนาะปฏิเสธไล่เอามั้ยโอเคป่ะบ๊ายบายโอเคป่ะครับ ช็อกโกแลตอ่ะหมอดีบอกตรงนี้ตรงนี้ก็ทุกทีนี่ผีไปมั้ยซุโอ้ยอ่ะเว้ยโอ้ยอ่ะเว้ยอะกูอัตตะปันนั้นเนี่ยแหละเปียวอะสินแค่ลุงไงผิดไปแล้วอะหลอกแย่อ่ะล่ะจ้ะหมอเนี่ยอะตอช็อกโกแลตทุกคนแล้วแท้ยောက်เนี่ยอ่ะมาบ่เป็ดหลุดหลุผีดาดาวอะหลอกดาบ่ดี ไม่ไปมาไม่ไปเนี่ยพาเราหลอกหลอกเลยบอลลูตะซิงสันเนี่ยสกาดิเปียวเนี่ยแหละตรงนี้เฮ้กูอ่ะตรงนี้เนี่ยตะนี่ละแท้มั้ยลูกฮะพาเปียวไล่เด้พี่ซ่าอังเหตรงนี้บ่มาเปียวหรอกมาเปียวมาเปียวใส่แล้วมั้ยใส่แล้วมั้ยเนาะชิดตั้วไล่ดอกบ่ฮู้กว่ากูอ่ะตรงนี้กะซ้าได้จังพี่นี่ละเปียวเนี่ยใส่ไล่มาแล้ได้ล่ะชิดนี่มาจ้องชาบีนี่แกไล่ เรื่องเนาะไอ้ลูกกว่าเนี่ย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 เนี
တို့အဲ့ဒီတမျိုးစော်ကားနေရတယ်ကျွန်တော်ရောက်တော့စုံမလိုက်တာဒီကောင်မဟုတ်တယ်ဝင်ပြောနေတာကျွန်တော်တုံလေးနဲ့အေးစေးစကားပြောနေတယ်ဒီကောင်ကြောက်ဘေးနားနေဝင်လို့တယ်မဟုတ်ဘူးမမီးမဟုတ်ဘူးသူပြလုံးဝမဟုတ်ဘူးသူတမီးကိုကိုရီးလိုက်အောင်စော်ကားနေလို့ခုလိုမျိုးတွေဖြစ်ကုန်ကဲကဲကဲတော့ကြတော့တော့ကြတော့နေဦးနေဦးခဏနေသမီးဘွာနေတဲ့ဒီပုံဆက်ဆန်းကိစ္စကိုဒီတိုင်းထားလို့မရဘူးချက်ချင်းရှင်းမကိုဖြစ်မှာကြောက်အကုန်အိမ်ထဲကိုမြို့မှာတုံးမရှိလာတော့မြို့高僧你不必了没把我这么多呢没追了了我改变了没没哪把我没没头没变了哎呀就是表现那你把我回来表呢这里面的人你就自己弄开点我弄你了妈
ู้ป่าวจะดีไม่รู้ป่าวคุณรู้พี่ด่าอะไรเลยแต่ไม่รู้การกบินเนี่ยคุณรู้พี่ตัวอะไรบ้างมาพี่ไม่ใช่ป่าวแต่มีเธอที่ใส่ของตีเนาะเธอที่แต่พี่ดังมาเลยเธอที่กูยังเจอลองทุบป่าวเนาะยูมิโตยูมิโตจะน่าจะใส่มือตรงมือพี่ป่าวเนี่ยอังเก้จนโลเย่ขยี้บาอังเก้สอบยาเจ้าจนดีลูกทมามาคุยเอาเถอะคุณรู้ไหมพี่อะไรต้องยอมพี่อะไรบ้างต้องยอมพี่อะไรบ้างอังเก้ที่ก้องนุ่มทุกคนจนตัวคนนั้นเขาเดียวเองเลยอะตาอุดีก็ว่ากูที่เลี้ยงสก้าท่าละแต่แกตู้เป็นนี่เนี่ยมาคนลุ่มไปไหนลูซูรามาได้จากไหนที่กองกูหลุดพี่เดซูราตู้ปังวันจีตู้ตายวันนี้ก็เสร็จไอ้รอตู้ยังสิ่งเดียวเส้นแดงเนี่ยละฉันเอากูได้ตู้สมมาไปจีมันเลยหาลิตู้กูที่เลี้ยงสก้าเนี่ยตัวเราจีเซนบอกซีโมเราเต็มไปเลยเจ้อันที่ตัดต่อมาลิลิลูลูมิโอที่ที่เขาไปจุดบุหรี่ที่ที่เขายอมเซนมีน้องกูกูเนี่ยมาใส่ไปรู้มามันจะได้เดมาดีจะข้าปฐมเอาโซ่เจนเนี่ยเอาโซ่เจนพี่มาสิเอ๊ะเราตีเบ็ดขาดเลยจ่าเรงานเอาที่ขาดทำโน้ตทัดยี่ไม่รู้จะน่ะโน้มทุ่งแต่ขาดให้ทุ่งได้บ่เป็นไหมอาบอะไรจ่าล่ะเงี้ยจะรอยาวพี่โอ้ยตาไทยโอเคเคบลูเนี่ยพี่บอกทางแกก็มีบอตาอันนี้เลยก็มาเลยไงไม่สู้บอกตัวเนี่ยตัวเราคงปาฟ้าขึ้นดีกว่าทีนี้ก็มีเนาะบ่งอะไรจะพ่วยบ่ติดเปียพ่วยบ่สิสิอะไรเนี่ยมันก็จะโตล่ะก็น่าว่าไอ้ถ้ามิงลาตะเรอ๋อมิงลาตะเรสรุปบอกเอามั้ยซ้ออ่ะนี่พ่อว่าไอ้อะไรสิผมสะดีอ่ะพ่ออย่ามาบอกว่าได้เลยเนี่ยตารู้มิงลากิซาอุสิชีพแบบเนี้ยมาบิดาแกเด้พ่อว่าอย่าตัดตาจ๋าล่ะคู่เจดีสิ่งนั้นน่ะเนี่ยเราสิรู้ขอมีตรงสองครับทีนี้ลีลีเลองจิตาร่ามิมีเลองจิโอ้จานิโลอาย่ายกจานิโลต้องอยู่ท่าละกูรู้อีกูรู้เลยสิล่ะลูเดมอ
ရောင်စီနေလိုက်ရရဲ့အခန်းကိုဘာမှလုပ်တယ်ဒါလုံးဝမရောတာသူ့ဘာကျန်စီတခုရှိစီတော်နေရွှေဘုံဘာပြူပြန်ရောက်တယ်ခါကြီးဒီမင်းတီကြီးရောက်ပြီကျွန်တော်ပါဆက်လို့ပါဆက်လို့ရမှာလဲစိတ်ကူးလေးရအတိုင်းကောက်ခဲ့ဖို့ပဲရှိတော့ကူးလေးကပြောတော့သာတွေ့တာဒီထဲရေဆန်နေတာကျွန်တော်ပါဗျာတခုခုအတင်းဆောင်ဖြစ်သွားတယ်ဆောင်းလုံးဝင်တာကျွန်တော်ကအဲ့သွေးကြောင်နေဥလေးကအဝေးရပဲကွန်ထရိုးလုပ်တာတကယ်တမ်းနှစ်ဖူးတွေဒူးတွေဖြစ်နေတာကျွန်တော်ကန်ဒီကံမှာဘာမှပြောလို့ရတယ်တော့စမှာကွာလက်တိတ်မဲ့စကားတွေမပြောစမ်းဒီမဲ့ဇောဝေးရသူ့လေးဆိုတဲ့ကောင်ကဘာကောင်လဲဆိုတာမိမိရောစောင့်ကြည့်ဟုတ်တယ်လားဥတုတွေတောက်ကြည့်ရှုံးပါလားဟာကုပေါင်းချက်အဲ့ဒီဥတုတွေရောဇောက်တဲ့ကောင်ရဲလေအဲ့လိုရတယ်ဒီစားဟာဆောင်တော့ပြောင်းတော့ပြီပါအာမျိုးဘလို့ပါလဲကျွန်တော်သိတာဇောက်တဲ့တော့နောက်ထပ်ဘာလုပ်မလဲဆိုတော့ကြည့်ဟုတ်ဟာဆရာအကျိုးသိမှဖြေခိုင်းမယ်ကိစ္စကိုဘာလဲလက်ပိုက်ကြည့်နေပါလားကျွန်တော်လက်ပိုက်ကြည့်ဖို့ပြောနေတာသူတို့လည်းကုလချက်မျိုးကျွန်တော်ပြောနေတယ်။ဘာကြောင့်လဲ။ဇောင်းထက်ဆိုတော့ဒေါ်နဲ့ရှင်မိုးရဲ့ဒီအစ်စ်ဘိုးကလည်းဖန်ဆောင်ပြီးတော့ဒီကိုရောက်လာတယ်။အဲ့ဒီဇောင်းထက်ကိုထိ ंछ ုပ်နေတာဒေါ်ယမင်းချိုရဲ့ဒင်းကြီးကုသူတွေ။တော့အဲ့ဇောင်းထက်ဆိုတဲ့ကောင်ကဂျိုးမေတုံလေးကိုဖျက်ဆီးဖို့ကြံနေတဲ့ကောင်။ငါဆရာရဲ့ပိုင်ဆိုင်စည်းဝါဥစ္စာတွေကိုလောဘကြီးအုပ်ဖို့နဲ့တဲ့ချောက်နေတယ်။ဒီလောက်တက်နေတဲ့ကောင်ကဘာရှိလဲ။ဘာလုပ်သေးလို့လဲ။ဘောတော့ကျန်တူအထင်သေးလို့မရအောင်အာဟဲ့တို့ရေးဆိုတော့ဘာဟုတ်မခံပါပဲကွာဒါပဲဘင်းပြင်းလိုက်ပါပဲမအားတော့တော့စမ်းပါလေကိုတူရအေးစေဖို့တော့အခုကျွန်တော်တို့နောက်တန်းနဲ့စုပ်ပြေဆိုတာဗျာပြင်းစင်တော့မရှိဘူးရန်တို့တွေးဦးတွေးတဲ့ရန်ဆိုင်နေမယ်ဆိုရင်မောဆူလို့တောက်အောင်ပြတော့နေလေကိုလူကအဲ့တော့နဲ့ထွက်တယ်အေးစေဖို့ဗျာမလို့စမ်းပါတဲ့ဒါဆိုပြောလာတော်နန်းရွှေမွေးရဲ့ဒီအစ်စ်ဒီလက်ရာဥပမာဒါတော့ကျွန်တော်ပြတိမလို့အားအောင်ပြောလာဇက်ကဘူတော်ရှုပ်ရှင်းချောက်ဘာဒီဖြစ်လာမလို့ဘာတော့မသိတော့ဘူးတော့高姐，高姐，高姐。
ไปโอ้ดิกิซ่าหนิโอ้เอ็งนี่กูตามมีเนี่ยลูกนี่ยงที่จองนี่พี่อ่ะลูกเนี่ยป้องแจนสิดาบาดอทเวยชื่อมาดอเดียวเนี่ยกิซ่าชื่อนั้นสั่นชื่ออ่ะเอ็งบ่ล่ะอีบ่เอ็งบ่ลงได้บ่จะมามาได้เดียวล่ะบาดอทเวยชื่อเสียอ่ะกิซ่าบ่ขึ้นมาบ่ให้ทัดติดทางนี่ขึ้นมาติดทางแล้วเนี่ยอารมณ์ค่อยได้ก่อนน่ะโอเคเดี๋ยวหามาเสีย ชาวเซียนโดนแน่ช่วยบ่มีเงินดิเฮาจะมาตะมีคู่ไว้ตุ๊กคันน่ะพี่อ่ะสาวทําไมเอ้าสิตัวตุ๊กตัวชาวเซียนสู่อีหรอถ้าคิดบ่เคยมาทะเลาะกันเลยตะมีเนี่ยไอ้ห่าไว้ซินซ่าจั่นชาวเซียนหนีไล่ยาสู่เลยอะคู่เอ็งนี่ขึ้นมาแค่ตาอยู่ดูดีเนี่ยเดี๋ยวไป นี่แหละอ่ะตุ้มเนี่ยอเสพกกแต่ๆตีเนี่ยดีนะเราไม่จ่ายหรอกพอเป็นชื่อนี้จีอึ่งกี่จ้าเนี่ยนี่ภิยอเนี่ยถั่วเราเนาะมันไม่รู้ตามนี่อ่ะแต่ตุ้มจ้ายแล้วสุตุ้มอ่ะซะจ้ะยังเซียนอ่ะอภัยเยอะอะยอมันมีรู้เยอะเพิ่นมากา
ရှမ်းစင်းဆိုတော့သူ့ရှင်ဝါတက်တယ်ချိတ်အဲ့ဒါဆိုရောင်စင်ကဒေါ်တန်းရွှေမော်ရဲ့မိနေလက်ရပေါ့ဟုတ်လားဟုတ်ပါတယ်ဆရာမောင်ရောင်စင်ကဒေါ်တန်းရွှေမော်ရဲ့မိမတိသွားလို့အဲ့ညီကုံတို့တာမီနှစ်ယောက်ကအပိုင်နှမ်းမှုကြံ့စည်နေတာပဲ။ Concrete ။ဘာဖြစ်လို့ဒီလိုမဟုတ်ရဲ့ကြားစကားကြီးကြောက်ကြောက်နေရလဲ။ကို။ကိုစကားရမြင်မယ်။သူပြောတာတစ်ခုမှမဟုတ်ချိုးတော်တော့။မင်းပြဿနာပိုက်ထားတော့။ဟောလို့ပဲ။မင်းဘာဖြစ်လို့အမေတို့လှည့်စားနေတာလဲ။အခုချိန်မှာမင်းအမှန်တိုင်းဖွင့်ပြောတယ်ဖြစ်မှန်းအမှန်နဲ့ပြောပြပါမယ်ကျွန်တော်တကယ်ပဲပေါ်ပေါ်တော်တဲ့ရွှေဘုံရဲ့ဒူရီတော်ကြီးနေလဲရစပါဟာဒါနဲ့ကွာမင်းဘာဖြစ်လို့အခုလိုရောဆောင်နေတာလဲဖြစ်ရတာဒီလိုပါအဲ့ဒီညနေရအငယ်တို့စီလာရင်ကျွန်တော်ဒီကိုတို့ရပါဆွေးနွေးတော့ပါလေ။အဲ့လိုပြောတော့ဟိုတိုင်းရင်လည်းကျွန်တော်ကတိုက်ခံရပါလေ။အဲ့ဒီကတိုက်တဲ့လူကကျွန်တော်နဲ့မိဘချင်းသဘောတူထားတယ်။အငယ်ရဲ့သမီးရှုံးပြီးတော့ဆိုတာကျွန်တော်စိတ်ရောမတည်ခင်ရတာပါ။အဲ့ဒါဆိုရင်ဘာကတော့အိစာရောက်တယ်ရမယ်အဖြစ်မှကိုရှင်းပြလိုက်ပြီးရောပေါ့။တယောက်ကိုမိဘရဲ့သဘောတူလို့လက်ထပ်လိုက်ရတာတဲ့လူငယ်ချင်းချင်းမေတ္တာဆောင်မယ်လို့လက်ထပ်လိုက်ရတာဟုတ်တယ်လူချင်းခဲ့တာပါအဲ့ဒီတော့ကျွန်တော်အဖြစ်အပျက်အကုန်လုံးဖော်ပြထားတာပါအဲ့ဒါအတွက်လည်းကျွန်တော်လည်းရောညွတ်တော့ပါပါတယ်ဟာခေလူငယ်တွေကတဲမလွယ်ပါလားကွာအခုတော့အားလုံးအပြက်အပြက်နဲ့နှကောင်းသွေးထွက်ကုန်ကြပြီသူတွေပါပဲထွက်ထွက်ပါပဲဖြစ်ဖြစ်ချို့အတွက်ကတော့ချို့တည်းရရှိစီတမမင်းကြောင့်အတမီပြူရခြင်းအဲ့တော့ဒီတိကိစ္စကိုမြင်တောင်ကျွန်တော်တောင်းယူစရာမလိုပါဘူးခင်ဗျတကယ်တောင်းယူရမှာအဲ့ဒီတင်ဆောင်တာတောင်းယူရမှာဆောင်းချင်ဘယ်ရဆောင်းချင်ဒီမိုင်းကပြောနေဆောင်းနေဆိုတာဒီလက်ရဟန်ဆောင်ဒီကိုရောက်လာတဲ့တိုက်တွန်းမဲ့ကောင်အဲ့ဒီကောင်ကအတိတ်မှုနဲ့ထောင်းအထောက်လာနေကြတယ်အဲ့ဒီဆောင်းချက်ဆိုတဲ့ကောင်ကငါသမီးကိစ္စနေရဖားဆိုင်လို့ဟမ်ဖားဆိုင်လို့တော့ဆိုင်လားမဆိုင်ဘူးလားဆိုတာအဲ့ဒီလိုအနေမှာပေးချင်တာလူရမဒီကြောင့်ငါဘောအခုလိုပြည့်ရတာငါ့ကိုတောင်းချင်ပါ့မယ်ဒီဘောတောင်းညူညို့မှာထောင်ထဲပို့ပြင်မယ်ကိုရောသူ့ရောထောင်ထဲမကူပါတော့မယ်ထောင်ထဲမှာမာဘောတောင်းမယ်ဆက်မလို့တော့စောင်းထက်ရခဲ့တယ်ကိုလျော့ကင်မရာတက်စိတ်ကြွေရမှာစောင်းထက်နဲ့အဲ့ရကုန်ဘလို့ဖြစ်ဖြစ်နေကြလဲဒီကမ္ဘာတွေတက်ဒီဒီဝတ်တည်တယ်ပြောရအောင်ဒီနေ့ပြောရအောင်ဒီနေ့ပြင်ပြီးရအောင်ဆက်ဆက်ဟုတ်ဝမ်ဝမ်ရနေတာဒီတော့ဘာလို့မဟုတ်လဲလူတော့မဟုတ်လိုက်ပါနဲ့နော်ဒီဒီလိုမျိုးဒီလိုမျိုးနဲ့ပါနော်你呀困难生活的人当然你。那被你了那被你了。他的所有钱你想到了我们那边的事情。他们有没有事情你先看看。嗯。你先去哪儿啊你呀。
ဆောင်ထက်ဆိုရဲ့ကောင်ဟုတ်ပါမှာလေအဲ့ဒါတို့အစင်းရှင်းရမယ်မပူပါနဲ့အန်ကယ်တို့ဟုတ်ကဲ့ဦးတူတွေနဲ့ဆောင်ထက်ကိုကျွန်တော်ကောင်းကောင်းပညာပေးထားပါတယ်အန်ကယ်တို့ကျွန်တော်လိုက်ခဲ့ပါအေးကဲတို့တွေ့ရှင်းရှင်းချက်တော့ဒေချာခက်ခမရအပြင်းအနေဆောင်ဒီသားမျိုးအပြင်းပြောစီ ညာရေးအချိန်မတော်ခြံစည်းဟုတ်ခွာပြီးဒီအိမ်တော့ဝင်လာပါတယ်သူတို့နှစ်ယောက်ကလက်တိတ်ထိုးပြီးတော့စီစဉ်ထားပြီးသားပါအဓိကတော့အန်ကယ်ရဲ့အန်ကယ်ရဲ့အတူပစ္စည်းတွေကိုဖောက်ထွင်းဖို့ပဲဟာအောက်တန်းကြလိုက်တာကွာသူတို့နှစ်ယောက်လိုဝဲချက်ကိုကျွန်တော်သေချာစစ်မေးပြီးသားပြီးအန်ကယ်ဒေါ်နန်းရွှေမွေးမီနေနဲ့ရဒီအိမ်ကိုမရောက်သေးဘူးဆိုတာကိုအဲ့ရကုန်ပြောပြလို့ဥတုရိယံသိထားတယ်
ယုံသွင်းပြီးတော့ဒီရင်ကိုပါခေါ်လာတာပဲအဲ့ဒါဆိုလေလိုက်ရတာသူရင်ကာနဲ့တိုက်ပြီးတော့အတိုင်းကြီးကောက်လိုက်တယ်အဲ့ဒါဆိုဘာလဲဘလို့ဖြစ်ကုန်လဲကျောင်းစင်နည်းနည်းရှင်းပြတယ်ဒီလိုပါလိမ့်မယ်ကျွန်တော်အကဲစီလာတော့မှကျွန်တော်ကြုံဝိတ်ကိုလူလူသွားတဲ့သူဥတုရေကကာနဲ့တိုက်ပြီးလိမ့်မယ်အဲ့ဒီကြော်ဝိတ်ထဲမှာကျွန်တော်ရဲ့ passport ရယ်ပြီးတော့ယူမိတုံရဲ့တက်ပုံရယ်ပြီးတော့ကျွန်တော်ရဲ့အရေးကြီးတဲ့စာရဲစာတန်းတွေမှာကျွန်တော်နာမည်ပါနေတော့သူကကျွန်တော်ကားတိုက်ခင်ရပြီးတည်သွားတယ်လို့သူ့ကိုယ်သူထက်ထချာချာယူသွားဖို့ရတယ်အဲ့ဒါနဲ့ပဲကျွန်တော်နေရာမှာဇောင်းဝက်ကိုလူစားထိုးရတာပဲအငယ်သူရယ်ဘယ်မှာလို့ဒီလိုတော့ရတယ်မေဟိုအခြေခံကံလေးစားချင်ချင်ဟာဒီနေ့မှလည်းသာမအာရန်မှုရတာရှိတယ်ဟာအာရန်မှုရတာရှိတယ်ဟောမိငါမိမရှင်ချိုးကြားရတယ်ဖြတ်ထုတ်သွားတာလေကြာဘူးပြောင်းလို့ဒီနေ့ရှင်ချိုးတယ်ပြန်ဝင်ခွာရှိပြက်ဆဲပြီးမှငါရှင်ချိုးတယ်တဲ့မိချင်းအရှောက်တော့နေဘာကြောင်ရီကောက်ကွာဒါလည်းတော့မသိဘူးဘာသိလားဒုက္ခရောက်ပြီးစီးပွားပြတ်မင်းရဲ့တန်နေပေါ့ဘွတ်လေလုံးကဘာသာမသိလဲဟောဒီကောက်ဆက်ရှော့ပါလားဒီလူလူသားမျိုးတွေအကန့်နဲ့မတတ်ပါဘူးဒီလူတွေကိုဥပဒေနဲ့သုံးမလို့ရကျွန်တော်အကုန်လုံးစီစီပြီးသွားပြီဆရာကျားကျွန်တော်တို့ရဲ့နေရာကိုလို့ပါကျေးဇူးတိုင်းရတယ်ကျေးဇူးခွန်ပါတယ်ဟာ